ီထဲမှာတောတာပတိမက်ကိုရအောင်လုပ်တဲ့နေရာမှာဓမ္မမိတ်ဆွေများဒီမှာကျွန်မအကျေချယ်ရီတောတာပတိမက်အခိုက်မှာမက်ပုတ်ကိုလို့မသုံးလိုက်ဘူးလားတောတာပတိမက်ပုတ်ကိုလို့တင်စားလိုက်တာမက်ဇောတကြီးဒါဆိုရင်မက်ဆိုတာဘဝတန်တရားအဆက်ဆက်မှာတခါဘူးမှမဖြစ်ဘူးသေးသောစိတ်ထဲရောမပါဘူးလားဖြစ်ပြီးသွားရင်အဲ့ဒီစိတ်မျိုးထပ်ဖြစ်ခြင်းနဲ့ရသေးလားမရတော့မက်တွေထပ်ဖြစ်လို့မရဘူးတခါပဲဖြစ်လို့ရတဲ့အတွက်ကြောင့်မက်စိတ်တွေတဖွာဖွာဖြစ်နေတယ်ဆိုတဲ့စကားမှန်လားမှားလားဟုတ်လားဒါမှားတယ်ဆိုတာသဘောပေါက်မက်ဖြစ်သွားပြီးမက်သည်ဘာကိုအကျိုးပေးလဲဆိုတော့တောတပတိမက်ဇောတစ်ချိန်ပြီးတာ ਨੇ တောတပတိဖိုဇောဆိုတာဆက်ဖြစ်ပြီပေါ့တောတပတိမက်ကအကြောင်းလောကုတ္တရာကုသိုလ်ဆိုရင်တောတပတိဖိုကအကျိုးလောကုတ္တရာဝိဘက်အဲ့ဒီမှာမန္တပုဂ္ဂိုလ်ဆိုရင်ဖိုဖိုဟုနှစ်ကြိမ်ဖြစ်လိမ့်မယ်တိခပုဂ္ဂိုလ်ဆိုရင်ဖိုဖိုဟုသုံးကြိမ်ဘာဖိုပဲဖြစ်ဖြစ်ဖိုသောတစ်ကြိမ်လဲနိဗ္ဗာန်ကိုအာရုံပြုနောက်ဖိုနောက်ဖိုတွေလဲနိဗ္ဗာန်ကိုအာရုံပြုရတာဆိုတော့မက်သောတစ်ကြိမ်လဲနိဗ္ဗာန်အာရုံပြုရတယ်ဖိုတွေလဲနိဗ္ဗာန်ကိုအာရုံပြုရတော့နိဗ္ဗာန်ကိုအကြိမ်များများအာရုံပြုရင်သင်္ခါရဆိုတဲ့ယုံနံတို့ရဲ့ဖြစ်တည်ပြက်တွေမတွေ့ရဘူးဒီအချိန်မှာငြိမ်းအေးနေတဲ့အတွက်ကောင်းလားမကောင်းလားကောင်းတဲ့အတွက်နိဗ္ဗာန်ကိုများများအာရုံပြုနိုင်တဲ့ဖို၃ချိန်ဖြစ်ရတာပိုကောင်းတာအတွက်ကြောင့်ဖို၃ချိန်ဖြစ်ရတာတိတ်ခပုဂ္ဂိုလ်ဖို ၂ချိန်ဖြစ်ရတာမန္တပုဂ္ဂိုလ်လို့သိရတယ်ဟုတ်ပြီနော်ဒါဆိုရင်ဒီဘက်တုန်းကစိတ်တွေကပရိကံဥပ္ပစာအနုလုံကုသရပုစွာတရေကိုကောက်လိုက်ရေးဟဲ့လားမဟာကုသိုလ်ပုရုဇဉ်တိတ်ခဖြစ်ရင်မာကုသိုလ်ညာတန်လေးဖះယဟန္တာဖြစ်ရင်မာကရိယာညာတန်လေးလို့ရောချတတ်တယ်မချဘူးကိုယ်ဝဲချပလိုက်ပြီဟုတ်တယ်မလားဒီနေရာမှာဒီဝီထိကပုထုဇဉ်ပဲဖြစ်လို့ရတယ်ဝီထိလေသောတာပန်မဖြစ်ဘူးယဟန္တာမဖြစ်ဘူးဟုတ်တယ်လားအဲ့ဒါကြောင့်ရောချတယ်ဆိုတာပြောတာကျမလည်းထောင်ချောင်းနေဓမ္မမိတ်ဆိုတာအကျင့်ပါမနေဘူးလားပုထုဇဉ်တိခဖြစ်မှုမာကုသိုလ်ညာတန်လေးဖះယဟန္တာဖြစ်မှုမာကရိယာညာတန်လေးဆိုဒီသောတာပတိမေဃဝီထိတိဖះယဟန္တာမဖြစ်တခြားသောတာပန်တဂရကအနာဂံနေလဲမဖြစ်ဘသူကပဲဖြစ်တာဒါဆိုရင်ပရိကံဥပ္ပစာအနုလောဂုတ္တရပုတိပုထုဇဉ်နဲ့ဆိုင်နေမဟာကုသိုလ်ညာတန်လေးညာတန်လေးဆိုတဲ့အတွက်အလောအတောအာမောဟိတ်သုံးပါးနဲ့ရှင်နဲ့တိဟိတ်ဟုတ်တယ်လားဇန်နေနဲ့ဘုံနေနဲ့ပြောရင်ကာမစိတ်ထဲမပါဘူးလားဒါကြောင့်ဒါကိုညံပြောလို့ရှိရင်ကာမတိဟိတ်ဘာကိစ္စတက်လဲကုသိုလ်ဆိုတော့ဇောဟောကာမတိဟိတ်ဇောဟုတ်တယ်လားဟုတ်လားလည်းမသိပါဘာနာနီးနေတာလဲဆိုမက်ဖို့ရဲ့နားဆိုမက်ဖို့ရဲ့အနီးအနားကိုရောက်နေတော့ဥပစာကဟုတ်ပြီလားတမာတိဇောလို့လည်းသုံးနေမှတ်မိလားလို့မမေ့ပြီနော်အကြောင်းရှေ့ဒါကြောင့်ဒီအပိုင်းရောက်သွားဆိုကိုပိုင်းလုံးပြီးသွားရင်စတင်ရတာအရသာပူရှိသွားတာဟုတ်ပြီနော်အရသာရှိဖို့ဆိုတာလေအစာကြေတဲ့သူမှလည်းအရသာရှိတာဘလောက်စားတွေပဲကြွေးကြွေးအစာမချစ်နိုင်တဲ့သူကအရသာမရှိဘူးမစားနိုင်ပါဘူးကွာဗိုက်ကြီးကတောက်လို့ဆိုဖြစ်မနေဘူးလားအခုဝမ်းမီရလဲကောင်းရမယ်ဟုတ်တယ်လားကတွင်းရလဲရှင်းနေရမယ်ဆိုရင်ပွားရလဲကောင်းအောင်မှလေဒါမှအရသာပေါ်မှာဟုတ်လားအော်ဟုတ်ရဲ့လားလည်းမသိဘူးကိုရတာပေါ်လားမကြည့်တဲ့ကြည်ဖြစ်နေလားရှားထူးနေလားဘာမထူးဘူးလားဟုတ်ပြီဒါဆိုရင်ဒါသည်ဥပ္ပစာရတမာတိစောမြင်ပြီလားပြောချင်ပြီမန္တပုဂ္ဂိုလ်ဖြစ်မှုဒါမနောဒရာဝဇံမနောဒရာဝီထိမှာဝီထိစိတ်သည်မနောဒရာဝီထိမှာဆိုရင်မနောဒရာဝဇံရဲ့စောရဲ့ဒတာယုံသုံးမျိုးပဲရှိဟုတ်လားမနောဒရာဝီထိတို့၌ဝိသိစိတ်အမိ၃မျိုးပဲရှိဟုတ်လားလည်းမသိပင်စဒွာရဝိသိဖြစ်ခဲ့ရင်တော့ပင်စဒွာရဝဇံပင်စဝိညာဉ်တံပရိဆိုင်တန္တိရဏဝုထောဇောတရာယဟုတ်လားလည်းမသိဝိသိစိတ်အမိ၇မျိုးဆရာမရေဘယ်ကနေဘလို့ရောက်သွားလဲဆိုသိပြီလားမနောဒွာရဝိသိဆိုရင်ဝိသိစိတ်အမိ၃မျိုးမနောဒွာရဝဇံရဲ့ဇောရဲ့တရာယဆိုအခုဒါမနောဒွာရဝဇံဒီနေရာသည်ဇောနေရာဟုတ်လားဇောမှမှဒါသည်ဘာဇောကာမဇောကာမဇောပေမဲ့ဒါသည်မဲ့ရတဲ့ဝီထိဆိုတော့အပနာဇောတွေသွားတော့မှာလေအပနာဇောမှာဇန်ဇောရှိမယ်မက်ဇောရှိမယ်ဖိုဇောရှိတဲ့နေရာမှာအခုမက်ဖိုဆိုတဲ့အပနာဇောကိုသွားတော့မှာဆိုရင်အပနာဇောရဲ့အရှိမရှိတဲ့ကာမတိတ်ဇောသည်မန္တဖြစ်
满大便宜李静李静是不是没错的静啊静是多少呢满大所以铺座的那静困了静困了静连片多少对啦对卡片可以不理解漂亮的干嘛的说东静没错的静李静是不是铺座东静不那静困了静没多少哪里为他们的有哎呦哎面线你啊没他说耶我拿着了我想比满大不够所以来说困难这面不如困难这来所以干嘛的说个理解所以阿不拿说嘛没说个这这不说个满大屁股不说那这帮来困难这该多好的啦该啦这卡不够所以干嘛的说个东京不被杀努力过得了不东京阿爸那座标准没没座个，得进破座个，东进变帮进，困难进好难。给他所以，没拿着了，我身边少了，少边得他用算细着的。他比没第二阿妈咪，得他用咪恰路也没拉路表演，得他用路咪的加一加没加一，那进没好得了，那进那要比加有偷噻。没事我说这大有家门来说这大有气张应该有气这大有那么迷的干嘛说干嘛得着我干嘛阿勇东街手嘛家门说这大有也一些嘛干嘛说骗阿门的阿哭把说一了阿不拿说骗的这大有家咯这不报了他说也这大有没家人把家呀了不用报你报告啊把报告了第一报告所以托拿第一不为阿弥陀差不了呢差不了他说因多大把的每个位置皮薄所以这不了位置白弄啊多大把的每个位置皮薄不为个是来呢不为个别谁的没拿着的我生不离开我被杀阿努龙过得了不多大把的没说的钱多大把的破说那钱他呗东钱没太好哩不离开了说他的对满大不顾骗你哩那钱托拿地黑不为这卡不顾如意多大把的没个为提皮薄不应该是来那不为顾别谁的没拿着的无声多大把的没说的钱多大把的破说东钱阿里罗迪尼亚嘛撇多大的谁的没有杀过不应该是来那不应该被谁打的为提谁都也谁嘛是了谁不为托脑的也不为面为提谁都也脑嘛是的这样脑不为为提谁都的白卡萨白马松水我拿着了我想啊傻逼了破马为送我的好的了他说耶我拿着了我想啊把给傻来说啊我想给傻不是跟我不傻努力过得了不呢没破肉的说给傻而且不是跟我不傻努力过得了不肉的把说来说干嘛马上过得你啊但是这一段叫干嘛的嘛就为那边干嘛说那是过的干嘛你啊那单标皮的一段叫地黑他叫干嘛的说后来先你们呢没说呢破说是阿不拿说他说干嘛的说呢阿不拿说那我不说的为地呢来试试比之前哦没压不了压不了他叫过得了不说呢所以没说的一个多大把的没说啊的闹哪不后来你们对吧为什么有哪里过得了不说呢多大把的没说啊我然说呢所以他没生啊后来你们对后来你那样嘛我然屁大爷你那样嘛多大这个他卡咪没那卡咪没然后这没说杀死了二里路民国心里个样嘛那里边喏谁办的办呢这路庙谁的对的办呢这路庙干嘛参办要这多啊谁失败了这里啊这个路白白过别别别的哎呀嘛丁九说的比的嘛困难讲啊真臭的丁九讲了接引比的嘛困难讲啊真臭的丁九讲了嘛得有这个得有得有个姐妹这边来哪来的所以呢啊这边的嘛讲了十里来得有多少
เนาะธรรมะไม่สิรู้ไอ้หลูลွယ်ซี้จินน่ะถ้ากะปริยัติเพกะปริเพกะก็เลยขันธ์นาเนี่ยต่ายพี่รอถ้าสมมุติอ๋อบ่หมอเพเนี่ยขันธ์นาเนี่ยต่ายพี่ตีนท้าได้ดูดิโกขันธ์นามาพี่ได้ใส่อาจารย์ใส่ได้อาจารย์ยกอาจารย์น้าเลยยินไอ้ยกเนี่ยขันธ์นาฤาบ่มาอายุปิ้วพี่รอชุ่มัดได้วิปัตตนาด้วยสิตึกพี่รออาจีดออ่ถอกบันผิดตาบ่ธรรมะไม่สุญญ์หอบพี่เนาะเสียรอยี้ฤาเด้เหมี่ยเตย่ามันเด้เหมี่ยโกเยนาดิ ขันอยู่ในเนี่ยนาฤาผิดตัวเองฉินเทศีเนี่ยดูเลยเตย่าธรรมฤาโกติงีชวยกั้นเนี่ยดูเลยนาเนี่ยน้าถองลงยาไปบ่เพราะฉะนั้นนาต้อตะปันสินจาบาหลุเปียต้อตะสว่านาหลุเลยต้องเนี่ยเยซี้จ้องหลุเลยต้องเนี่ยกูดีเนี่ยมานาต้อตะสว่าต้อตะสว่าเลยนามาตีหน่ายบ่สว่าติงีชวยกั้นเนี่ยดูเลยดีนาฤาผิดมาฉินเทศีอ่ะตีลงยาเลย ဟုတ်တယ်နော်အဲ့ဒီလိုလေးလဲနားတော့နားနေစောင်းတွေကောက်ဖက်မယ်ဆိုရင်လဲအဘိဓမ္မာသင်ချူအဲ့ဒီလိုတယုတ်တွေကြေထားတဲ့သူကဘာစောက်ဖက်ဖက်နားလေတယ်လို့ဘိဓမ္မာဂုံဒူးဆောင်သင်မလားဝိတုဒ္ဓိမေသင်မလားစိတ်ဓာတ်တွေသင်ခက်တဲ့နေရာတွေရောက်နေအဘိဓမ္မာတယုတ်ပြန်ကောက်ကြည့်ဓမ္မမေးရှင်မြအများကြီးနားလေသွားပြီအဲ့ဒီလိုလေအရသာရှိစေခြင်းနဲ့ဟုတ်ပြီနော်ဒါဆိုရင်ကျမတို့ကဒီနေရာမှ
마 메조네 포조 마 에리 마마 까마디에 조웨 타쾌라이데카 브리가 우베사 아누롱가 위바다나 냔신 세바 데가 아누로마 냔 피드와비 고드르부 냔 소라 위바다나 냔 마호도우 호비라 다 소인 쯔마루아 다리 민드와비 소인 디 니야 레마 쯔마루아 뽕산 뎨묘 찌도네 세이디 나메 니네 마 찌도 베네 뚜예 လုပ်ငန်းလေးတွေနဲ့တွဲပြီးတော့အခုကျမတို့ကြည့်ခဲ့တာလေးတွေကိုပြန်ဖယ်လိုက်ကြမယ်။ကဲဒါဆိုရင်ပုံစံကြည့်လိုက်ရင်ပရိကဥပ္ပစာအနုလုံဆိုတဲ့ဇောတိဝိပဿနာဉဏ်ဟုတ်ပါလားရှင်။ဝိပဿနာဉဏ်ဝိပဿနာဉဏ်နဲ့မှာဘယ်ဉဏ်လဲလို့ပြောရင်အနုလောမဉဏ်။ကုသရဘူတိကုသရဘူဉဏ်မဲ့တိမဲ့ဉဏ်ဖို့တိ ဖို့ညာဖြစ်သွားပြီ။ဉာဏ်နေနဲ့ပြောတာ။ဉာဏ်ဉာဏ်ဆိုရဲပညာစေတသိက်။ဒါဆိုရင်အနုလောမဉာဏ်ဆိုတာမဟာကုသိုလ်ဉာဏတန်ဖြိုးစိတ်၄ပါးနိုင်ရှင်သောပညာစေတသိက်။ဟုတ်တလား။ကုသရဘူဉာဏ်ဆိုလဲမဟာကုသိုလ်ဉာဏတန်ဖြိုးစိတ်၄ပါးနိုင်ရှင်သောပညာစေတသိက်။ပညာစေတသိက်ပေမဲ့ဒီမှာတော့ရုပ်နဲ့ကိုရှုရတာ။ဒီမှာကြတော့အနွယ်ကိုဖြတ်တဲ့အလုပ်ပဲလုပ်တော့မယ်။နိဗ္
디네야마 안누로마 년 다가 고드르부 년 다가 매년 디베가 포년 소브로 하라 년이 시도하리 년세니베 년이 라우지지앙피 아쿠슈니라리 아공롱디 드마메스위미야 아디비냐다다나 아디비냐테이카소레 비냐진세니 아공밤노아우라 디제이마 디라리 드마리리 디자보아세야말로 빵비다 빠바도아리 ညီနေခဲ့ရမဒီမှာဆိုပေါင်းမိတာဖြစ်နေပြီဟုတ်လားရှင်အဲ့တော့ဒီနေရာမှာဝိတုဒ္ဓိအနေနဲ့ပြောရင်အနုလောမညံမှာဆိုတဲ့အတွက်ကြောင့်ဘာဝိတုဒ္ဓိလဲဆိုရင်အနုလောမညံဒီဝိပဿနာညံစဉ်စုံးနေပြီဆိုတော့သူဒီဘယ်ဝိတုဒ္ဓိတဲ့ပါလဲဆိုရင်ပတိဗဒ္ဒညာနာဒသနာဝိတုဒ္ဓိတဲ့ပါသွားပြီမေတ္တုရောက်ကြအကျင့်ကောင်းတဲ့ကိုပြန်ပြီးတော့အားထုတ်တဲ့နေရာမှာ ပရိပဒာညာနာဒသနာဝိသုဒ္ဓိဒီဘယ်ညာကစပြီးရှုခဲ့တာလဲဆိုဥရိယဝိယညာအရှင်ပိုင်းကနေပြီးတော့အနုလောမတိုင်းအောင်ညာကိုးပါလို့ဒီပရိပဒာညာနာဒသနာဝိသုဒ္ဓိမဲ့ဇောတကြိမ်အခိုက်မှာဒါဒီသူ့ကိုဘာလို့သုံးလဲဆိုရင်ညာနာဒသနာဝိသုဒ္ဓိဝုဒ္ဓနာခေါ်မဲ့သူ့မချွတ်ရောက်စေပြီးတော့ညာနေနဲ့ဆိုရင်ခုနပြောတဲ့ညာမြင်နေနဲ့စင်ကျင်တဲ့အတွက် ညာနာဒသနာဝိသုဒ္ဓိရဲ့ definition လေးကိုပြောကြမယ်ဆိုဒီမှာမိတ်ဆွေတို့ဆိုကြည့်ရအောင်ဇယားမှာပဲကြည့်ပြီးတော့ဆိုဆိုမှတ်စုမှာပဲကြည့်ပြီးဆိုဆိုညာနာဒသနာဝိသုဒ္ဓိ definition လေးဆိုကြည့်ရအောင်ဝုဒ္ဓနာခောဝိပဿနာသိစေတာသိစီရတာသိစာတိနေနံဘူးလက်ရှိဖြစ်ခြင်းအားလို့ပူရဏယယောက်ရောက်သည်ဖြင့်ဤရာဤဒီမှာကိလေသာ
ဝိပဿနာညံတဲ့အတွက်မက်ကိုဘာလို့ခေါ်လဲဝုဋ္ဌာနလို့ဝုဋ္ဌာနခေါ်မက်တို့မက်ချို့ရောက်နိုင်တာဒီဝိပဿနာညံနေကဆိုရင်အနုလောမညံဒါကြောင့်အနုလောမညံဒီဝုဋ္ဌာနဆိုတော့မက်တို့ရောက်စေနိုင်တဲ့အတွက်ကြောင့်ရောက်စေနိုင်အောင်ဂါမိနိဒီရာဒီဝိပဿနာညံဖြစ်တဲ့အတွက်ဝိပဿနာလို့တုံး ဘာကိုဂါမိနိရောက်စေတဲ့ဝိပဿနာလဲဆိုရင်ဟောမက်ကိုရောက်နိုင်ဖို့ဆိုတာဝိပဿနာရှုမှရောက်တာမဟုတ်ဘူးလားဘယ်ဝိပဿနာကြမှာမက်ကိုရောက်သွားလဲလို့ပြောရင်အနုလောမညံကြမှာရောက်တာဟုတ်လားဝိပဿနာညံအစတမတနာပဲရောက်သေးတယ်မက်ရောက်ပြီလားမရောက်ပါဘူးဥရိယဘုရားညံလောက်ပဲရတယ်ဩဘာသာပိဋိတွေဖြစ်နေုံများနဲ့မက်ရပြီလားမရပါဘူးမရသေးတဲ့ကြောင့်ဒါအန္တရာယ်လို့ပြောခဲ့တာ ဟုတ်ပြီနော်တခါအဖြစ်အပျက်တွေပဲမြင်နေရောက်ပြီလားအပျက်ကြီးပဲမြင်နေညီငွေတွေလွတ်ချင်နေမရောက်သေးဘူးဒါဆိုရင်ဘဲကြမှာဝုဋ္ဌာနခေါ်မဲ့တို့ရောက်မလဲဆိုဝိပဿနာဉဏ်ဆုံးမှာပေါ့ဝိပဿနာဉဏ်ဆုံးဖို့ဆိုရင်အဲ့ဒီဉဏ်ဒီဘယ်ဉဏ်လဲလို့ပြောရင်ဒါကြောင့်အနုလောမဉဏ်ဒီမကပါဘူးတဲ့သူ့ရဲ့အရှိမှာဝိထိမှာသင်္ခါရတွေပေါ်မှာမုန်းချစ်မပြူလိလူရှုနိုင်တဲ့သင်္ခါ
bo ma u pe ka shu nai de nyan go tin khara u pe ka nyan di ya u le ya di ma la kat lai do tin kharu pe ka nyan anu bai ma hoh bu de a yin ba tin kharu pe ka nyan yin tan la bi ma hari todabati mega witi go ku da tin kharu pe ka nyan ma yin de de tu wa todabati mega witi go ma ku todabati mega witi go ku ma anu lo ma nyan sa po la anu lo ma nyan yi be ti cha phit de witi lo wa ma shi u anu lo ma nyan phit bi so be pauko ma la ta lo mya go ku tharu bi da ne me phu ya ma la mya da so tu ye a shi ma vipadana shu ne yin tin kharu pe ka nyan ba de vipadana be bo nu sin kala ma ro anu lo ma nyan ba de the go ma ku de u yin la de da chang tin kharu pe ka nyan a yin bai ne anu lo ma nyan ne ne ya go vipadana nyan de de ma khong song vipadana lo tong Hotela, we better not nyans in Sebarema. A two tape you there, we better not nyango biobasoi. Think I rubi canya, a jim bine, a new lawman. And now, name be, Walter Nasure, Meku, Machu Yose, Nine, we better not nyamolo, dinya naku, name do be basoi, Walter na kamini, we better not lutone. D. Meku yabi soi, any mezzo de jima. ตันเตยอนองพั่วมาตอตัปติเมสอยิงอเปเลบายุ่นเนี่ยขันนาริกะนี่จุลลุถ่เหมี่ยวตัวได้ด้วยโวฏฐานะหลุเลยตรงเนี่ยดาโกวิมอกขะหลุเลยตรงเข้าใจล่ะถ้าสมมุติโวฏฐานะสว่าถ่ล่ะเบยก็ถ่เลยสอตันเตยอนองพั่วสุดะวุตรงบาริยะนี่ถ่ล่ะวิมอกขะสว่าลุตัวล่ะถ้าสมมุติวิมอกขะสร้าเลยตันเตยอนองพั่วกะนี่จุลลุตาวิมอกขะหลุ เออวีมอกขะหลุเปียวๆโวฏฐานะหลุเปียวๆบาริบาเลยแม่ปาเลยแม่เป็นน่ะบาบาเลยสอ4บาบ่แม่4บาดิโวฏฐานะ4မျိုးเว้ยบ่ဟုတ်တယ်ล่ะပြီးวีมอกขะอ๋อเป็นน่ะบาเว้ยเลย4บาบ่แม่4บาโพ4บาတို့ดิวีมอกขะมีอีหลุไม่ติงไงอูล่ะทีนี้เว้ยเสี่ยมาดอวนล่ะติงไล่เดวีมอกขะตันเตยอนองพั่วมาจุลุตอแม่4บา โพลีบาดีวีมอกขะมีอีหุล่ะหุล่ะวีมอกขะสว่าตันเตยอนองพั่วอ่ะลุดตัวละเว้ยหุบพี่เนาะเออนองพั่วอ่ะลุดเลยสว่าฉีท้าได้โจยฉีไล่ลุบพี่บ่เออจมารู้ฉีท้าได้โจอ่ะตันยอสินโจนี่หุล่ะตันยอสินโจสว่าตะเนียเพียงเปียวเองกิเลสตาฤาเว้ยหมอบุล่ะกิเลสตาลุไม่เปียวเองอาตวะลุเปียวเองอ๋อกะยออุปาทานนี่ยอ ถ้าเรตรงล้วนลึดตัวได้สว่ากิเลสตาวกก็ลึดได้ตัวกามวกก็ตลอดราบ่จมารู้สึกกูโจฤาตันลั่นสิล่ะใช่ป่ะจมน่ะมาบาโจมาไม่สิป่ะสิโหลล่ะสิเด้ไม่เห็นอ่ะเบิ่มฉีท้าได้โจฤาไม่สิหูล่ะจมไม่สิรู้อ๋อสิป่ะเด้โจมาบาเว้ลาๆๆโจตันลั่นเลยฤาโจตันลั่นฤาดิบ่าเมแต่ชั่วอ่ะชวยโจแล้วผิดฉิผิดแม้งวยโจแล้วผิดฉิผิดแม้แต่ชั่วอ่ะแล้วสติโจแล้วผิดฉิผิดแม้หุบเด้ล่ะ โจตันลั่นเนี่ยลาได้ไอ้ตัวจ้ะอเฉิงซี้บีสรานะไอ้โจลิซ้วยได้สิโหเปลี่ยนล่ะไม่เปลี่ยนล่ะนานาอีคွဲบีสรานะเนี่ยเล้งอ่ะจม้าเต็มไม่จี้ดอกนายีเล้ก็จี้ไม่ติไม่ตาสาวเล้เต็ม
ကျိုးကနောက်ကစောင့်ဆွဲနေပြီဟုတ်လားမဟုတ်လားဘာစကားကကြက်တယ်ဘာဖြစ်တယ်ဆိုတာနဲ့အဲကျမတို့ကကျိုးတန်းလဲနေလားအဲ့ဒီကျိုးကိုဖြီလိုက်နိုင်တဲ့အခါမှာတန္တရာနှောင်းဖွဲကလွတ်သွားပြီဆိုတာဝိမောက်ခတယ်မက်ကလွတ်ရင်ဖွာရောမက်ကကြီးလေတာကိုပယ်တက်ရင်ဖွာကြီးလေတာကိုငြင်းရတယ်ဒူးဒူးပဲဒါကြောင့်မက်လေးပါရောဖိုလေးပါရောဝုဒ္ဓနာလို့လဲခေါ်တယ်ဝိမောက်ခလို့လဲမှတ်မိပြီလားဒါ
ဉာဏ်အရင်ပိုင်းနဲ့အနုလောမဉာဏ်ကိုဝုတ်ထာနာဂါမိနီဝိပဿနာလို့ခေါ်ရင်တဲ့တန်တရားနှောင်ဖွဲ့ကလွတ်တဲ့မက်ဖို့ရဲ့တကဝလေးကိုတကဝကိုမုခလို့တောင်းတယ်ဗဇတ်ဝဆိုရင်လေမုခအပေါက်မုခဆိုတာတကပေါက်ဒါလည်းမုခပဲဟုတ်လားမယုသိစကခန္ဓာကိုယ်ဝင်လို့ရတဲ့အပေါက်တွေကမုခတွေပဲဟုတ်ပြီနော်အပေါ်ပေါက်ရှိတယ်လို့အောက်ပေါက်တွေလည်းမုခပဲသဘောပြပြဒါလားဆိုရင်ကျမတို့ဒီတကပေါက်ကနေဝင်လာရင်ဒီနေရာရောက်တယ်လို့ပဲရှင်ကုန်းစီရီတော်ကိုဖူးကျင်နေဆိုရင်ရင်းမြင့်တော်ရောက်ချင်းအရှိဘက်တကပေါက်အနောက်ဘက်တကပေါက်မြောက်ဘက်ကနေစသည်ဖြင့်ဝင်သွားတာဝယ်မုခလို့သုံးတဲ့အတွက်မက်ဖို့ဆိုတော့ဝိမောက္ခတို့ဣတကဝတပွေရှိတဲ့သင်္ခါရုပိက္ခဉဏ်အရင်ပိုင်းနဲ့အနုလောမကိုမုခလို့သုံးလိုက်မုခကနေပြီးတော့ပါဠိကိုမြန်မာမှုပြုလိုက်တော့အသက်တင်လိုက်တော့မုတ်ဆိုတာဒါကိုသုံးမယ်။ဒါကြောင့်အရှိဘဲမုတ်အနောက်ဘဲမုတ်ဆိုတချို့ကမုတ်တော့မုတ်ပဲဘလို့မုတ်မှန်းလဲမသိတော့သူတို့မုတ်ချင်တာနဲ့မုတ်ပြီးစာရေးကြတာလေ။ဟဲ့လားအရှိဘဲမုတ်ကလာခဲ့တော့စောင်းနေမယ်ဆိုသူကမုတ်ကခါခွေးတွေပါ तू မသိတော့သူကမုတ်ထရာများသွားပြင်မုတ်တာကြည့်သတင်းစာထဲမှာလည်းမုတ်ကြတယ်။ဒါတွေနဲ့မုတ်တာများလားမများဘူးလားဒါတွေနဲ့မုတ်တယ်တချို့ကလည်းဇဝေးဇဝါဖြစ်တော့ဓာုတ်ချိုက်နဲ့မုတ်တဲ့သူကမုတ်ကြသေးတယ်ဟုတ်တယ်လားတချို့ကလည်းဇဝေးဇဝါရှိတော့တာဝင်းဘူးတွေနဲ့လည်းမုတ်ကြရောအဲ့တော့မုတ်ချင်တာနဲ့မုတ်လို့ရလားမရပါဘူးမုခကလာတဲ့ကြောင့်မုတ်ချင်မှန်ထားတော့ဓမ္မမိတ်ဆွေတို့စာမွေးဖြေတာဖြစ်ကျမတို့သင်တန်းကျောင်းကိုစာထည့်တာပဲဖြစ်သတိထားနော်ရွှေတကုံစီဒီတော်အရှိပဲမုတ်ကျမတို့သင်တန်းကျောင်းဟုတ်လားအရှိပဲမုတ်ဓာတ်တော်ကလမ်းမှာရှိတယ်လေအဲ့ဒီလိုနေရာဌာနကိုပြောရင်ဘာပြည့်ညံ့လဲမသိပါဘူးဘာပြည့်ညံ့လဲမသိဘူးဒေတာပြည့်ညံ့ပေါ့ဩဟုတ်တယ်လားဗဟန်းမြို့နယ်ဓာတ်တော်ကလမ်းရန်ကုန်တိုင်းဒေတာကြီးမယ်ဟုတ်ပြီလားဟုတ်တယ်လားအဲ့ဒါဘာလဲဒေတာပြည့်ညံ့လေဟုတ်လားရှေတကုံစီတီတော်အရှိပဲမုတ်လို့ပြောရင်ဒီတာပြည့်ညံ့ဟုတ်လားဗဟန်းမြို့နယ်တို့ဘာလို့ဆိုရင်တော့ဒိတာအရှိပဲမုတ်ဒိတာပြညာဟုတ်လားဟုတ်လားဟုတ်ကျွန်မတို့သင်တန်းကျောင်းသည်အရှိဘက်မှာရှိတယ်အရှိတောက်မှာရှိတယ်ရှိတောက်၌ရှိသောအရှိရ၌ရှိသောအနန္တတတဝါ၏စသဖြင့်သွားပြီဟုတ်တာအဲတတဝါလို့ပြောရင်ဘာပြညာလဲမသိပါဘူးဆရာမရေတတဝါလို့ပြောရင်တတပြညာပေါ့မဟုတ်လားမသိရင်ပြစ်ချက်လိုက်လေတတပြညာအလုံးသောမတရဝါတွေအလုံးသောဖိုးတရဝါတွေလို့ပြောရင်ဟမ်ဗာပြညတ်ဇာတိပြညတ်ပေါ့ဩဩဩဩအဲ့လိုပြစ်ထက်လေဇက်အမျိုးဇက်နဲ့ခွဲတာဟုတ်ဘူးလားဟုတ်လားလည်းမသိပါဘူးဥပါဒါရောထည့်လို့ရောမရဘူးလားဆရာမရေရက်ဆက်လိုက်တာပစ္စည်းပိုက်ကမနစ်ကတင်တာဟုတ်ပါဘူးသိမကြဘူးနော်အဲ့တော့ပြောချင်တာကမက်ဖို့ရဲ့တကဝဖြစ်တဲ့ဟာဒီအနုပတ္တနာဉာဏ်လေးကအခုကျမတို့ပြောတဲ့သင်္ခါရုပိက္ခဉာဏ်နဲ့အနုလောမဉာဏ်ကိုဝိမောက္ခမုခလို့တုံးဒါကြောင့်ဝုဋ္ဌာနဂါမိနိဝိပတ္တနာနေတို့ရောက်လေဝိမောက္ခမုခနေတို့ရောက်ဤဆိုတော့ဝိမောက္ခ၃ပါးဝိမောက္ခကမဲ့၄ပါးဖို့၄ပါးဒီဝိမောက္ခမီးဤလို့ပြောပြီးတော့သမီးဖြတ်ကြဆိုအဲ့ဒီဝိမောက္ခသည်ဘယ်နှပါးရှိလဲဆိုတော့၃ပါးဝိမောက္ခမုခသင်္ခါရုပိက္ခဉာဏ်နဲ့အနုလောမဉာဏ်ပေမဲ့ဝိမောက္ခမုခအရာကောက်ရင်အနုပတ္တနာဉာဏ်၃ပါးကိုကောက်တယ်အနုပတ္တနာဉာဏ်၃ပါးဆိုတာအနိစ္စအနုပတ္တနာဉာဏ်ဒုက္ခအနုပတ္တနာဉာဏ်အနတ္တအနုပတ္တနာဉာဏ်ကိုကောက်တော့တယ်အဲ့တော့တေဝဘကယုတ်နံခန္ဓာတွေကိုအနိစ္စဒုက္ခအနတ္တလို့ခြုံငုံပြီးသုံးသပ်ခဲ့ရင်တမတ္တနာဉာဏ်ဟလာအဲ့ဒီလိုသုံးတန်ရင်းနဲ့အဖြစ်ပြက်ကိုမြင်ဥရိယပယဉ္ဉဏ်စသည်ဖြင့်သွာလာရင်းနဲ့သင်္ခါရုပိက္ခဉဏ်နေရာကိုရောက်လာပြီဆိုရင်
อนิสาดุขะอนัตตะ3กุโลไม่ชุรอเบเน3เจ็ดแท้กะตะบ้าบ้าเบโยคีอ่ะตันหาชุบาตะชูอ่ะอนิสาโลอมิญตันเนตะชูกะดุขะเบอมิญตันเนบาชุชุตะดุขะเบสึกกะญึดเดตะชูอ่ะจ้ะรอบาชุชุอนัตตะอญึดเดญาบงอะเพียงปัญญาอาจี้เดปกโกเมียอนัตตะชุราญาเดตะมาริอาจี้เดดุเมียกะดุขะชุราญาเดซะติเปไม่ดูจาနော်အဲ့ဒီလိုမျိုးရှုပုံရှုပုံလေးတွေကွဲကြတယ်ဆိုတော့ဒါတော့ထားကြပါစို့အဲ့ဒီလိုရှုလာတဲ့နေရာမှာအနုပတ္တနာဒီသင်္ခါရုပိခဉဏ်နဲ့အနုလောမနေရာကိုရောက်ကြပြီဆိုရင်အနေစာလို့ရှုတဲ့သူကအနေစာနုပတ္တနာဉဏ်အနေစာနဲ့အနုပတ္တနာပေါင်းလိုက်တော့အနေစာနုပတ္တနာဉဏ်နာမည်အနေနဲ့အနေစာလို့တွင်တွင်ရှုတဲ့အတွက်အနေစာနုပတ္တနာဉာဏ်လို့သုံးတာတချို့ကြတော့ဒုက္ခလို့ပဲအမြင်တန်လာတော့ဒုက္ခနုပတ္တနာဉာဏ်တချို့ယောဂီကအနတ္တလို့အမြင်တန်လာတော့အနတ္တနုပတ္တနာဉာဏ်လို့ရှုတော်လဲအဲ့ဒီလိုရှုနေတဲ့မင်းအများကြီးပဲထွက်ချအဲ့ဒီလိုရှုနေတဲ့ဝိပဿနာဉာဏ်နေရာကိုပြောပါဆိုခုနကပြောတဲ့သင်္ခါရုပိခာဉဏ်နဲ့အနုလောမဉဏ်ဆိုတာဓမ္မမိတ်ဆွေကိုမြင်ထားပါတနည်းအားဖြင့်ပြောရင်ဒါဝိမောက္ခမုခပဲဟုတ်ပြီနော်တနည်းအားဖြင့်ဒီနေရာလေးကိုကြည့်ခြင်းအားဖြင့်ဝဋ္ဌာနဂါမိနိဝိပဿနာဟုတ်လားအနေစာလို့အမြဲရှုတဲ့အခါတေဘုမကယုံနံနေကိုအနေစာအနေစာပဲမြင်တယ်ဆိုဖြစ်ပြီးပြက်တာဖြစ်ပြီးပြက်တာတွေပဲသူကအမြင်တန်နေတော့ဖြစ်ပြမှုတွေနဲ့အမြဲမတည်တဲ့အနေစာအချင်းရာကိုအမြင်လာတဲ့အတွက်ကြောင့်ဒီယုတ်နံခန္ဓာတွေမှာမြဲတယ်ဆိုတဲ့နေရာအာယုံတစ်ခုမှမရှိတော့တဲ့အတွက်အဲ့ဒီအချိန်မှာနေစာဆိုတဲ့နမိတ်အာယုံနေမရှိတော့နေစာနမိတ်မရှိတော့ခန္ဓာကိုယ်မှာအတုံးအခဲအဆိုင်ခဲကြီးတွေဘာမှဆာလို့မတွေ့တော့ဒါကြောင့်နေစာနမိတ်ကဏနမိတ်တွေကင်းစင်သွားတယ်ဒါကြောင့်အနေစာလို့ရှုတဲ့အတွက်အဲ့ဒီယောဂီမှာနမိတ်ဆိုတာအာယုံတော့နေစာနမိတ်ကဏနမိတ်တွေသူရှာတွေ့သေးလားမတွေ့တော့တဲ့အတွက်နမိတ်မရှိတဲ့သဘောမြင်လာတော့အာနိမိတ်တာဒါဆိုရင်အနေစာနုပတ္တနာဉာဏ်ကိုတနည်းပြောရင်အာနိမိတ်တာနုပတ္တနာဉာဏ်လို့သုံးတယ်ဟုတ်ပြီနော်အဲ့တော့အနေစာဆိုတာမြင်နေဆိုရဲမမြဲဘူးဆိုတာမြင်နေဆိုတာဖြစ်ပြီးရင်တည်နေလို့လားပြက်သွားလို့ဖြစ်ပြီးပြက်ဖြစ်ပြီးပြက်ပဲမြင်နေတဲ့အတွက်ကြောင့်မြဲတယ်ဆိုတာရှာမရအောင်ခန္ဓာကိုယ်မှာဘယ်နေရာရှာရှာမြဲတယ်ဆိုတာတခုမှရှာမတွေ့ဘူးဒါကြောင့်ဖြစ်ပြီးပြက်တဲ့အတွက်ကြောင့်အတုံးခဲလက်တွေကြီးတွေခေါင်းတွေကိုယ်တွေဆိုတဲ့ကဏအတုံးခဲရောရှိသေးလားကလက်မှုန်လေးတွေပဲဖြစ်ပြီးအဲ့ကလက်မှုန်ကလည်းတည်နေတာမဖြစ်အကုန်ပြက်အကုန်ပြက်ဟုတ်ပြီနော်အဲ့ဒီလိုမြင်တဲ့အတွက်ကြောင့်အဲ့ဒီအနေစာနုပတ္တနာဉာဏ်တနည်းအားဖြင့်အာနိမိတ်တာနုပတ္တနာဉာဏ်လို့လည်းသုံးတယ်တခါဖြစ်ပြီးပြက်တွေနဲ့အများရန်ဒလဆက်နှိမ့်ဆက်နေတဲ့အတွေ့အကြောင်းဒုက္ခအချင်းရာကြီးပဲမြင်လာတယ်ဒုက္ခအချင်းရာမြင်တဲ့အတွေ့အကြောင်းဒီအဲ့ဒီလိုဒုက္ခအချင်းရာလို့မြင်တာလဲဘယ်ညံမဲလဲဟာဒီနေရာပဲနော်သင်္ခါရုပိခာညံနဲ့အနုလောမနေရာမှာပဲအဲ့ဒီလိုမြင်လာတဲ့အတွေ့အကြောင်းဒီခန္ဓာကိုယ်ကြီးမျိုးလိုချင်စရာဘာမှမရှိဘူးကြည့်လိုက်တဲ့အများရန်ပြက်နေတဲ့အတွေ့အကြောင်းတွေ့တာတရားနှစ်တက်စရာဘာတစ်ခုမှမရှိတယ်လို့လူခန္ဓာရထားတဲ့ခန္ဓာလည်းနှစ်သက်เสียမရှိတယ်လို့ဘသူခန္ဓာဖြစ်ဖြစ်လိုချင်เสียဘာမှမရှိဘူးအခုကျမတို့ကတော့ဖြစ်တာပြက်တာလည်းမမြင်စင်းရတယ်လို့လည်းမထင်တဲ့အတွက်ကြောင့်ဒီခန္ဓာကြီးကိုမယူချင်တော့ဘူးလားယူအောင်မလားဆိုရင်ယူချင်သေးတာပဲနောက်ခန္ဓာရောဒီတဲ့လှပြီးတော့ဒီတဲ့လည်းချမ်းသာအောင်မယ်ဆိုရင်လိုချင်သေးတာပဲဒီတဲ့ကိုယ်နဲ့ဟဲ့လားအစဉ်ပြေတဲ့ဓမ္မမိတ်ဆွေကောင်းနေနဲ့တွေ့ရင်ရောနေချင်သေးလားမနေကြနော်ကျမတို့အလိုတော်ထွက်ကြပါလားထွက်မလားယင်ထွက်မလားဝင်မလားကျမတို့ကတော်ထွက်မဲ့သူမဟုတ်ဘူးတော်ဝင်မှာဒါကြောင့်နှစ်သက်မှုဆိုတဲ့တဏတဏတဏဆိုတဲ့ဒီယုတ်နံခန္ဓာတွေပေါ်မှာလိုချင်တဲ့တဏပဏိတိတဏပဏိတိတရားတွေဘာမှမရှိတော့ဘူးမလို့ခြင်းတော့ဒါကြောင့်တဏပဏိတိတရားတွေမရှိတဲ့ကြောင့်ဒီခန္ဓာကြီးမှာတွဲတာเสียတက်မဲ့เสียဘာတခုမှမရှိတော့တဲ့အတွက်တဏပဏိတိတရားတွေကင်းစင်တာကိုပဲအတ
Pani Hi Ta Nupatana Lutong Abani Hi Ta Animata Nupatana Abani Hi Ta Nupatana Lutong Tasui Chichin Pichinine Dalasa Nisa Nero Anisa Dokari Nilavi Surega Pama Dikana Gojima Anata So Bansaya Soro Tauji like อัจฉาตะเนียเลี้ยงกูไปนะไม่ใช่เลยอ่ะบาเบ้จี้ๆตองญะสุเรตองใส่หมู่ฤยเวเทียนล่ะไม่เทียนล่ะตองใส่เด้ด้วยตองญะจีตาญินาโอเวตองเนตานุปัตตนาถ้าสู้ยังอนิสสานุปัตตนาญังกูนอกตะนี้เปียวยังอานิเมตตานุปัตตนาญังโทคานุปัตตนาญังโอ Abani Hita Nubadana Nyan, Anada Nubadana Nyango, Kazoe, a Nesalu, a Nintane Yogi, a Benea Mamasu, Nesanamiganano, Machide Dre, Paname Mamachide Dre, Animator. Chichin Yatin in a Deleza Nesed Nira Dre, a Dreza, who Najin SMU Mobu, Chibia Murin, a Deleza Nesa, Benea Gigi, a Dekanago, Yani Dreza, Dreda Dane Desiasu, Bama, Machide Dre, Abani Hita Nubadana. Hobino, Dikanagoma, Niera, Kaina, Sobansia, Barhuma, Machide, Edred, Tonieta, Nubatanalu, Tien Laradi, Benea Sakama. Think how Rubica, Niene, Nuloma, Nien, Sore, We Mauka, Mukha, Niari. Deni, Wotana, Gamini, Nia, Sure, Reza, Dinea, the Mepoye, Degawania, how lie? Mepoye, Degawasa. Di muka sura mau ani tet doai, muka sura, wi muka muka ani doai, wi muka sura mede puri ya mea, tahu ini aku saga muka sura itu, di ni aw nama jalai do, anisa nubatna nyango sugar, tingkah rubikan nuloma niago we animeda wi muka muka, animeda wi muka muka sura, asyik mau zaman ani tet doai, syarikat ziri roy beu ya. Siapa yang bawa? Siapa mah bepi apa am? Bepi apa am? Mana mesti? Kau dah nyesua bepi? Hau la le mesti bawa no? Hau deh la. Anak bepi mau kan ni dek doa bi? Dek doa lu sih? Anak bepi kau yang bawa? Anak bepi mah bepi apa am? Kata bapa. Hau la le mesti bawa. Hau bi no? Siapa mau bi? Anak bepi kau dah mian beli? Siapa kan ni bi? Leh ayat doa tang bepi. Tangan muka ni terdoa, tangan beku yau doa ino, kau nak kau ni suapi apa? Okey lah. Bi, nak besar kata bapa ni suapi apa? Nak bapa muka terle terko tau cakap. Korma ni suapi apa? Okey. Asyib muka ni terdoa biro, korma ni suapi apa? Pulu. Tidak. Tidak. Asyib pe yau apa? Okey. Taja. Di ni apa? Ani meja. We mau ka muka ni doa ini. Yala me tingkah rubikannya, nu lama nyampi. Yala me me, yala me podi ani meja. We mau ka me tu ye poal ani meja. We mau ka po tu lo ayam biu me neibang a ani meja neibang mo neibang ma cinya abya apa sih so timbul dah we. Ari ani meja lo apa ni meja lo tungnya meja lo siapa doain lah. Sacha doa rumah, jabu tu lulu, we bena jabu ni memang dia. Cina dia ni neban tau mule, hola, hola lem dia. Ani meja neban, abni dia neban, tonya dia neban sa. Ani meja neban gu, bewi mau kaga ni, ayo biu nai nale. Ani meja wi mau kah me, ani meja wi mau kah po, ayo biu do neban ma. Ani meja neban, ani meja wi mau kah me po gu ya bu be muka doa le. Ani meja, wimauka, muka. Ani meja, wimauka, muka sa benyan le. Nisa nubat. Kasu tuaji me. Nisa nubat dananyan teni. Ani meja, wimauka, muka. Kani doa yi. Ani meja, wimauka, me. Ani meja, wimauka, po. Turu ayun biu me. Neiban ma. Ani meja, neiban. Doka nubat dananyan go shula yi. Pari... Pelai ni le, tena peniri le pelai dera jau. Dokah nubat dana nyango teni, abenida nubat dana abenida nubat dana lo kalau ya do wibat dana nyema
Tinkarubika nyane nuloma nyehudo wimauka muka. Ari wimauka muka sura nubadana nyameli. Taja ari nubadana nyangani toai yalame me poma abenihita wimauka me abenihita wimauka po turu ayon biumi neibama. Tinkarubika nyane nuloma nyane au yaude kama anata sure.Chiyao, Amini Tanare Bogu, the Kanagoma, Mere Kainesa, Betaniama, Machi Sobinesa, Machi Reja, Tonya Jida, Tinlare Edre, Tonyeta Nubatana, Nyantani, Tonyeta Wimauka, Muka, Tonyeta Wimauka, Muka, Sore, and Nuloma being Yalame, Mepodi, Tonyeta Wimauka, Me, Tonyeta Wimauka, Po, through Ion Yumi, Nebama.Tonyeta, neighbor, Twello Dabila. Tazoe, Tota Ban, no Tota Bame. Tabi me, Ion Buge, Sugar, Tunyani, like Guamagua. Tota Bamma, the Choa, a Nisa, Nienda, Ne, Duga, Duye, Mepoye, Dagawa, Nea, Yawi, Duga, Hala, Animator, Wimauka, Muka, Tro, Ion Bubiro, Yala, Me, Mepoga, Animator, Wimauka, Me, Animator, Wimau, Tro, Ion Bure, neighbor.Tokalo, mean than a daughter ban, Pime Boguajaro, Abenihita, Neban, Pimabo, and Natalo, mean than Michula get a daughter ban, they also, you know, Donieta, Matujao, daughter banjino, do me, Hola, Pera genole, do me, Gabi Meturu, Ion Bude, Nebanji, and now Neban the cool, along a daughter ban, a golden sign, me, Ion Buni Ramaho, Egongane to do win me any Ramio.Do ye pay net, do sugar, sugar, a dying leave, do an edu sine jara, hola. Yao go neighbor, ne goes on, neighbors are bold hanamam hoda, neighbors are dena bera. Hoda la gile dao bera. Deniabi gile dao baby or gile da machine, chong yene, the volume I am duty address out. Do deal deal, sugar, and yan bomb moody bero, quavia mushimishi. I don't, you know, neighbors are bold hanalo tina, utoro miamiao tina lamentim.เนี่ยด้วยจ้ะในบ้านสุเรบงทานามาพญายะหันนายีได้ไอ้มากงตวานีนี่จ้ะเลยสุมหายนารุบารุสุอย่างจมารุบูคงกามาสุตุ้ยบุมาบ่พญาเลยสิล่ะไม่สิล่ะยะหันนารีอ๋อมะอานันดารุสิอานันดารุบารุเลยสิดิจมารุสิทธิ์เนี่ยแหละไอ้โหลเวตวานสิเนี่ยเมลุไม่ทินล่ะเอ้ตะเก้เตเตชาๆตื่นไล่ได้คาบงทานายีนี่มาพญายะหันนายีสิล่ะมะคันนารีอกโลญิ้งตวาเลยเจซุรอศีกอรมะเมสวาพญาเนี่ยไส้นาสุฎัตโตเจมาบ่ဒါသူစီရီကြမှာပေါ့ဓမ္မစီရီတွေကြံနေတာပေါ့ဟုတ်လားအခုစာရီပေါ့ဟုတ်တယ်လားပြီးရင်သုံးဆောင်ပြိဘောကတွေရောမရှိဘူးလားထိုင်နေပုံပေါ့ဥဒိတ်တာစီရီတွေရှိမှာဒါပေမဲ့ပွင့်တော်မူပြီးတော့ခင်ဗျာဝါလူသေးစုမကခဏထားပါဦးနှစ်ကျင်းရှိစုကုန်တော့ဖခင်တို့ရဲ့ဓာတ်တော်တွေမရှိတော့ဘူးလေပုံတော်တွေဆိုတာလေကျမတို့စွဲရင်တော့ဒါကနှစ်ကျင်းရှိစုဖခင်တွေလှဲ့လဲတယ်ဆိုဥဒိတ်တာတော့အာယုံပြုလို့ရတာပေါ့ဒါပေမဲ့ပြိဘောကဆိုရင်ကကုတံကောနာကုံကတ္တဗမြတ်စွာဘုရားတို့ရဲ့ပြိဘောကလောက်တော့ရှိအောင်မှာပေါ့တဲ့နဲ့ဖခင်ဘုရားတို့ရဲ့ဟာမရှိနိုင်တော့ဘောဓာတုဆိုပို့တော့မရှိတော့အဲ့ဒီလိုအာယုံပြုတ်နေရမယ်နားရောလဲပြီလားဒါကြောင့်ဓမ္မမိတ်ဆွေတို့ကျမတို့ဒီအကျော်လေးနဲ့သွားထားတဲ့အတွက်ဒီနေရာမှာသောတပတိမက်ဇောတကြိမ်သောတပတိဖိုဇောတကြိမ်ပြီးတာ ਨੇ သူတို့အာယုံပြုတ်မဲ့နိဗ္ဗာန်နေအသီးသီးမရှိဘူးလားအဲ့ဒါကြောင့်မလို့ဝိမောက္ခ၃မှာဝိမောက္ခမုခ၃မှာလည်းသဘောပေါက်ရမယ်။တင်္ခါရုပိခဉဏ်နဲ့အနုလောမဉဏ်သည်မက်ဖို့ရဲ့တကဝဖြစ်လို့ဒီနေရာမှာဝိမောက္ခမုခလို့လည်းသုံးတယ်။ဝုဋ္ဌာနာဆိုတဲ့မက်ကိုရောက်ရင်တန်တရားနောင်ဖွဲ့ကကျွတ်လွတ်တဲ့ကြောင့်ဝုဋ္ဌာနာခေါ်မက်တို့မချွတ်ရောက်စေနိုင်တဲ့ဝိပဿနာဉဏ်မို့လို့လည်းဝုဋ္ဌာနာဂါမိနိဝိပဿနာလို့လည်းသုံးတယ်။အဲ့ဒီမှာပြောเสียကြံတာကသောတပတိမက်စောတကြိမ်သောတပတိဖို့သောနှစ်ကြိမ်သုံးကြိမ်ပြီးတာနဲ့ဒီဘုရားသောတပန်ဖြစ်သွားပြီဖြစ်သွားတာဒီအင်မတန်မြင်တဲ့အတွက်ကြောင့်သောတပန်တယောက်ဒီသူအဲ့ဒီလိုလေးမဲ့ခိုက်ဖို့ခိုက်လေးမှာသူကသင်္ခါရယုံနယ်နေရဲ့ဖြစ်မှုပြဲမှုတွေမတွေ့တော့ဘဲနဲ့မဲ့သောတစ်ချက်စိတ်တက္ကနာတစ်ချက်ဖို့သောနှစ်ကြိမ်တော်၎င်းသုံးကြိမ်တော်လားဆိုစိတ်တက္ကနာ၄ချက်အတွင်းလောက်ကလေးပဲဆိုတော့၄ချက်ဆိုတာဟာဒီလိုလက်ဖြစ်တဲ့ထွက်မှာဂရေတသိမ့်လေဒီ၄ချက်အခိုက်ကလေးမှာညင်ကနေအေးကနေဘာလို့မှအာယုံမပြုမှတ်နေတဲ့ဖြစ်ပျက်တွေတခုလုံးမရှိတော့ဘဲနဲ့အဲ့ဒီအခိုက်ကလေးဖြစ်သွားတာမြန်လွန်းအားကြီးတဲ့အတွက်ချက်ချင်းသူကမသိနိုင်ဘူးတဲ့သိခြင်းဘာလို့ရလဲဆိုပြန်စစ်လို့ရတပည့်တော်တော့အဲ့ဒီနားလေးမှာအဲ့ဒီလိုလေးတော့ဖြစ်နေပါပြီလို့ရှောက်ရင်ပင်ထောင်မှကမ္မထာနာစရိယာဆရာတော့သူ့ပဲပြန်ရှုခိုင်းတာဝိပဿနာပဲကိုယ့်ကိုပြန်ရှုရတယ်ရှုတဲ့အခါကျရင် तू ကမက်ကို तू ကစင်ခြင်းနဲ့ပြန်စင်ခြင်း
ဘွေငါဆလဲနာဘွေငုပိစေငါကုနာငါမက်မြာရသွားလာဆိုကိုရဲ့မက်ကိုပြန်စင်ခြင်းမက်ကပိစဝကနာမနောဘွေငါဆလဲနာဘွေငုပိစေတာမနောရွာရာဝဇံပြန်စင်ခြင်းနာမဟာကုတုစိနေပြန်စင်ခြင်းနော်မဟာကုတုညာတန်နဲ့ပိစဝကနာဆိုခုနှစ်ခြေပိစဝကနာဆိုခုနှစ်ခြေဒါကိုမက်ကိုစင်ခြင်း ဖလာပိစဝကနာဝီတီကိုအာယုံပြုတဲ့နိဗ္ဗာန်ကိုပြန်ဆင်ခြင်းနိဗ္ဗာန်ပိစဝကနာဝီတီကိုပယ်လိုက်တဲ့သောတာပန်ဆိုရင်သောတာပတိမက်ကပယ်လိုက်တာဒိဋ္ဌိဝိသိကိစ္စပယ်ပြီးကိလေသာကိုဆင်ခြင်းပဟိနကိလေသာသူကြတော့ပဟာနကိစ္စဆောင်ရွက်တဲ့အတွက်ဒီနေရာမှာပဟိနကိလေသာပိစဝကနာဝီတီ အဲ့တော့ဒိဋ္ဌိဝိသိကိစ္စပြီးဘယ်ကိလေသာတွေကြံသေးလဲလို့စင်ခြင်းကျွင်းကြံတဲ့ကိလေသာကိုစင်ခြင်းဝိခံပိတကိလေသာပိစဝကနာဝီထိရေလို့သောတာပတ္တိမက္ကဝီထိနောင်ဆိုတော့သောတာပန်ဖြစ်ပြီးတဲ့ယောဂီတယောက်ဒီပြန်စင်ခြင်းနာငါးဝီထိအဲ့လိုစင်ခြင်းလိုက်ရင်ဒီယောဂီဒီငါကုနာရတာဘာမဲ့ဘာဖို့ဆိုအကုန်လုံးသိနိုင်ပါတယ်တဲ့အဲ့တော့သောတာပန်ဖြစ်သွားတဲ့ယောဂီတယောက်ဒီသူသောတာပန်ဖြ
ตะคาเว้ဖြစ်လို့ရတယ်จม้าတို့ကိုလက်မှတ်ထုတ်ပေးเสียမလို့တကယ်အစ်စ်ဆိုလည်းမထုတ်ပေးဘူးจม้าမေဆွေမြေတကယ်အစ်စ်ကတော့ရည်တွေဆိုရင်လေဒီယောဂီသောတာပန်ဖြစ်သလားမဖြစ်သလားလို့ဘယ်သူမှမပြောဘူးဝိပဿနာဉာဏ်စင်နေရင်လားဉာဏ်စင်တရားနာခိုင်းပါလေနာခိုင်းရင်ရိုးသေးသေးနာရပါလေနာရင်တော့မှအဲ့ဒီဉာဏ်စင်တရားတွေမှာယောဂီတို့ဒီမဲ့ရပြီဖို့ရပြီသောတာပန်ဖြစ်ပြီလို့မပါပါဘူးจม้า
ဟုတ်လားဓမ္မမိတ်ဆွေများနားကတော့နားထောင်ရင်းနဲ့ခန့်ညံကခန့်အောင်လှည့်ပြီးတော့ရှုသွားရတဲ့အတွက်ကိုသည်ဩငါသည်ဘယ်ညံလောက်တော့ရောက်သွားပြီဘယ်နေရာလေးတော့ဖြစ်တယ်ဒါပေမဲ့သောတာပန်ဖြစ်သွားလားဆိုတာချက်ချင်းနဲ့မသေးကြပါဘူးအဲဒါဆိုရှုနေတဲ့အချိန်မှာစင်ကြယ်နေတဲ့အတွက်ကိလေသာတွေဆင်းနေကြောင်ချက်ချင်းမသေးတဲ့အတွက်စောင့်ကြည့်ရပါတယ်တနေ့တန်ဒီစောင့်ကြည့်ပါဆိုပြီးတော့ပါလ
di la long nabi, hobby no, yerena doma ma de ba, badugo ma go gueti, machido, hobby no, rada, dora vampi dobi lebiore, borori, merori, go gueni, de yeriari, chini, de so yin do. มหุเตยบุโลเตียนกกกกูแลสิจิงาเยริยาฉีเตลาปิรินตวามินีเตดลาหุเตลาอะหรี่กูเตียลาบะเบยละลาบะอูลูจินยิดอละกาเบโกจ้าวยิดอละกาเนาะธรรมะเมษวยเมียธรรมะมุโลสิเมียวผะลาจันไอ้มาอ้งบวยงะเปียวบวยดิสิณีเตเดฮะเตลาธรรมะเมษวยเมียยัดดอริบาริเสร็จณีเตเดตองยงบวยริบาริตวานณีเตมหุเตยบุโลตาทะบอปอก ဟုတ်ပြီเนาะဒါကြောင့်တောတပံဖြစ်သွားတဲ့သူကဖယားမှာတပါတရားမှာတပါတန်ဃာမှာတပါကိုယ့်ွယ်ခြင်းမရှိတော့ဟုတ်ပြီเนาะကိုလုတ်တဲ့ကံကံရေကျိုးပဲယုံကြည်တဲ့အတွက်ကောင်းတာလုပ်ရင်ကောင်းတဲ့ကျိုးပြင်းမယ်မကောင်းတာလုပ်ရင်မကောင်းတဲ့ကျိုးတော့ယုံသွားပြီเนาะဒါကြောင့်တတ်တာအင်မတန်ခိုင်မဲသွားပြီเนาะဒါကြောင့်ဒါတောတပံရေခုံကြီးကိုပြောပါဆိုတောတပံမှာဖြစ်ပုံအဆင့်30ရှိပါတယ်တောတပံရဲ့အ
Indri lelasi, Mizima, Indri rejoin, Parida, Hinalo, Doni, and Aneza, daughter, Bandi, La Telon, Lucy, Bilosi, Kamaduri, Bongo, Quanajain, Bidan, Neome, Eddie, daughter, and Domi Pietchen, Eddie, daughter, Bangu, Ramisu, South Emma, Shire, Nenele, Jamadini, Kamatan, my Nakanta Dom Lalo. A two bit of my dinner, Nile, Pay Dom Lalo. No, Taja, Talio, Namnila, Yam, Eddie, daughter, Bangu.That day, cut to Brahma, Dodavan, Lutoma, Nisa, Dodavan, Sibari, Gamaduri, Kunabongo, Kunajay, Amyazo, Badidani, Kunajay, Nebu, Badidani, Neo Tosa, Messi, Dow. That day, cut to Brahma, Dodavan, Lutoma, Daddy, and Nisa, Dodavan.Indri anere totava, Nesa so ye nama, Connabawate, Puyi, Badidani, Neo Tonsan, Meshi, Bebo Male, Kama, the Greek, Mamma Sere, Masuma, Babidaba,
อัลลัสซาตอตะบันจาโลชิตูกาณบวะกะณีปิ๊ดอ6บวะอะทิปะริตะณีปิ๊ดตูอะบวะเป็ดบาบีเอริตอตะบันกูรอกอลันกอละตอตะบันโลตองมาเด้ So อตันตั่วหม่ําบ่ผิดบาดตะชั่วไอ้มากอลันกอลานี่ไปผัดตะเดกอลันกอลาตอตะบันอเมสาตอตะบันก็รอลุบုံตอละกาวณบုံตอละกาวดเจ็งนาลินปฏิตันดิณีบี้ปฏิตันดิโอนาติทุกข์เสร็จใต้มาบีเด้ไอ้ตอตะบันก็รอดเจ็งแม้ผิดเด้ด้วยเอกปีสีตอตะบันโลตองมาเอกปีสีตอตะบัน ဒါဆိုရင်တောတဗံ၃မျိုးမှာတဘဝပဲနေပြီးတော့ပရိသန္တိနေပြီးတော့ဟလာပရိသန္တိအိုနာတရား၆ရဲ့ယဟန္တာဖြစ်မဲ့တောတဗံကိုတော့ဧကပိစီတောတဗံဟလာနှစ်ကြိမ်ကနေ၆ကြိမ်အထိဘဝနေ၆ဘဝအထိပရိသန္တိနေပြီးတော့ပရိနိဗ္ဗာန်ဆံရင်ကောလံကောလတောတဗံခုနှစ်ဘဝနေအောင်မယ်ဆိုရင်တော့တတ္တခတုပရမတောတဗံတောတဗံတို့ရဲ့ဂုံရေးကိုပြောပါဆိုရင်ဒိဋ္ဌိနဲ့ဝစီကိစ္စနဲ့ จิงกิเลตาတို့ရဲ့အပါယဒုက္ခကိုပေးပါတယ်ပြီးရင်ဟလာအပယ်လေးပုံတကားပိတ်ပါတယ်ဟုတ်ပြီနော်ကာမတုဂရိဘုံကိုအများဆုံးခုနှစ်ကြိမ်နဲ့ပို့ရလာရုံထုံးဆန်းမရှိပါစသည်ဖြင့်သူရဲ့ဂုံကြီးစာမေးပွဲမှာမေးပါတယ်တဂရာကံဖြစ်သွားမဲ့တောတပံကနေတဂရာကံဖြစ်မဲ့ယောဂီကလည်းဒီယုံနံခန္ဓာတွေကိုပဲပြန်ပြီးရှုရပါတယ်ဝိပဿနာနဲ့ပြန်ရှုရပါတယ်ဝိပဿနာလုပ်ငန်းကိုချလို့မရသေးပါဘူးဒါပေ
ဒါဆိုရင်ဥရိယဘိယညံကနေပြီးအနုလောမညံကနေပြီးတော့သူဒီတဂရာဂံမိမက်ဖို့ရသွားမယ်။ဒါကြောင့်အနုလောပရိဂံဥပ္ပစာအနုလောပြီးရင်သူကြတော့ကုသရဘုမရှိတော့ဝေါတံပြီးရင်တဂရာဂံမိမဲ့ဇောတတိတဂရာဂံမိဖို့ဇောနဲ့ကျိန်သုံးခြင်းအဲ့ဒီမှာလည်းခုနပြောတဲ့ဝိမောက္ခနဲ့ဝိမောက္ခမုခတူတူပဲသွားပြီပေါ့နော်။တဂရာဂံဖြစ်သွားရင်တော့တဂရာဂံမိမက်ဒီကိလေသာကိုအမြစ်ပြပယ်နိုင်တဲ့ထုံးစံမရှိ
ตะเก่งอากามิဖြစ်တဲ့အတွက်ကြောင့်ကာမတုဂရိခုနှစ်ပုံကိုသူကသူ့ရဲ့အစင်ကဘာနဲ့တူလဲဆိုအမျက်စားတော်ရပံနဲ့တွားတူတဲ့အတွက်ကာမတုဂရိခုနှစ်ပုံကိုတကိန်ဆိုတာတကြိမ်အာဂါမိအာဂါမိအာဂါမိဆိုတာပြန်လာမှာ တကြိမ်ပြန်လာမဲ့ပုဂ္ဂိုလ်တကိန်အာဂါမီတခုပေါင်းလိုက်တော့တကိန်နဲ့အာဂါမီပေါင်းလိုက်တော့တကဒါဂါမီဆိုပြီးဖြစ်သွားတာဟုတ်ပြီနော်တကဒါဂါမီတကဒါဂါမီပုဂ္ဂိုလ်ပေါ့တကဒါဂံပုဂ္ဂိုလ်လို့ခေါ်ပါတယ်ဒါကြောင့်ကာမတုဂရိခုနှစ်ပုံတို့ကတော့တကြိမ်ပရိသန်နေနေပါဦးမယ်အဲ့ဒီကနေပြီးတော့တကဒါဂံကနေတကဒါဂံဖြစ်သွားတာလေလှည့်မြန်လုံးတဲ့အတွက်ကြောင့်ပြန်တိကြည်ပစ္စုပ္ပ
ပြီးတော့တက္ကရာကံကနေအနာကံတက်မယ်ဆိုလဲဥရိယဘယညာအရှင်ပိုင်းကနေလူမောင်လူလောမညာဒီပြန်ရှုပါရှုရင်းကနေပြီးတော့သူဒီအနာဂါမိမယ်ဆိုတဲ့ချိန်အနာဂါမိဖို့ဆုံးတဲ့ချိန်၃ချိန်ဆိုရင်တော့အနာကံဖြစ်ပါပြီအနာကံဖြစ်အနာဂါမိမယ်ဆိုတဲ့ချိန်မှာတောတပတိမဲ့ပယ်ပြီးတော့တက္ကရာကံမိမဲ့ကပေါအောင်လောက်ထားတဲ့ကိလေသာတွေကကာမရာဂနဲ့ပြပါတာကို သူကအမြင့်ပြပယ်လိုက်တဲ့အတွက်ကာမရာဂနဲ့ပြပါတာကိုအမြင့်ပြပယ်လိုက်တော့ရူပရာဂနဲ့အရူပရာဂတန်ရောစင်ရောကြံအုံးမှာဆိုတော့အနာဂံဒီကာမဘုံတော့လုံးဝပြန်မလာတော့ပေမဲ့ရူပနဲ့အရူပဘုံကိုတော့သွားလာမသွားဘူးလားသွားကြပါတယ်ဒါကြောင့်ဇံမယရဲ့အနာဂံဖြစ်အောင်တော့တေဂံဒီအချိန်မှာသူ့ရဲ့တမာရီကစွာသိပ်ကောင်းတဲ့အတွက်အနည်းဆုံးပထမဇံရပြီဗျာမဘုံကျင်းနေသွားပါတယ်ဒါကြောင့်အနာဂံရဲ့ဂုံ
lari, anak melaro le pogo, kama bong longau melare pogo, anakan tomari. Yami no, okay, ari anakan mama tuga serota san, piensemazan sin yawi so no doda wada ngabong doba lime, mayawi so tusan laidero, nezon batemazangani, tusan ni laido, batemazan tomong duria san tomong ni doba lime. Hobi no, anakama. Biasanya ya biru, tetapi hari ini terdapat mari banyak longgai ini, atau rawat angap hongo, tuai yu, hari mabe, sensi ni biru, bring ni bensam. Anakan ni yang hendak demi dusu ini le, anakan pih pih di bosu, biasa kena angawi tipi dia tuaja, awam domba nang biasa kena sangawi tipo.
อนาคามิยะหันนะเตมันตุโซเลยวิปัตตนาแลญ่องดิโลเว่เปลี่ยนฉิเต็บบาอุริยะบะยะนี่อนุโลมะญานทีเต็บยินเนตุติโวฑันปีราเนอรหัตตะเมโซตะเจ็งโซยินตุว่าอนาคามิเมเป่ปีรอเจ็นนี่เก่เรอนุตยะเรอกုံลงโผ่ฉะไล่รอรูปรากะตันโยสินอรูปรากะตันโยสินเนอกုံลงวิอะละอเวสสาริยอบาริยออุฏฐิสสาริยอกုံลงโผ่ฉะไล่ ยะหันนาสิงห์โยบาบียะหันนาဖြစ်ရင်တော့กิเลสตาအလုံးကိုอรหัตตมะเนี่ยเป่ပြီးဖြစ်ပါပြီกิเลสตาเกษิมมาเรเป่เสียอกุโตรีမရှိတဲ့အတွက်ကြောင့်เป่အောင်မဲ့กุโตรีလည်းမရှိတော့อรหัตตมะတ်ပြီးသွားပြီဒါဆိုရင်ยะหันนาဖြစ်ရင်30ตะบงတကာအကုန်ပိတ်သွားပါပြီအမျက်ဆုံးသောအလူကံပုဂ္ဂိုလ်လည်းဖြစ်ပါသည်အက္ခဒက္ခိနေယမျက်ဆုံးသောအလူကံပုဂ္ဂိုလ် လူကံနေထဲမှာအတာလွန်ဆုံးသောပုဂ္ဂိုလ်ဖြစ်တဲ့အနုတ္တရံပုံညာခေတံလောကတ္တဆိုတဲ့ဂုံကြီးတွေရပါတယ်ဒါဆိုရင်အဲ့လားယဟန္တာတယောက်ဖြစ်သွားရင်သူဒီယဟန္တာဖြစ်မဖြစ်စင်ကြင်ရင်တော့ပိစ္ဆဝေခဏ၄ဝီထိပါပဲမေကိုစင်ကြင်မယ်ဖိုးစင်ကြင်မယ်နိဗ္ဗာန်ကိုစင်ကြင်မယ်ပယ်ပြီးကိလေသာကိုစင်ကြင်မယ်သူ့မှာကျွင်းကြံတဲ့ကိလေသာမရှိတဲ့အတွက်ကြောင့်မက်၄ပါးရဲ့နောက်မှာပိ
to be my dinner, alone, be baby, alone, no separate, the mammy's a mia de gani, be raw, to the mammy was Sammy, where winding at Dunya, see ye, the mammy's a mia, mamma's own, you and they are all me, and he might take pigeon at Dunya, so in tomorrow's my form, the empty be raw, a coo, desemala, nasette, nasenni, nasette.Toma, some was it by me, the mabu, some way, a bit of my tonsima, no, I see in Dunyava, Jesu de Marie.